င်္ဂလာပါရှင်။ Mcn သတင်းဌာနကနေ့စဉ်တင်ဆက်ပေးမယ့် Today's Business အစီအစဉ်ကနေကြိုဆိုပါရစေ။ဒီစီစဉ်မှာဆိုရင်တော့နေ့စဉ်နိုင်ငံတကာသုံးငွေကြေးပေါင်ဈေးနဲ့အတူဆွေဈေးနှုန်းနဲ့စက်သုံးစီဈေးနှုန်းနဲ့စံဈေးနှုန်းပါဝင်စီးပွားရေးဆိုင်ရာထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ပထမဆုံးအနေနဲ့နိုင်ငံတကာသုံးငွေကြေးပေါင်ဈေးနှုန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီကနေ့2016ခုနှစ်အော်တိုလာ22ရက်နေ့တောက်ကြနေ့မှာဘိုဟိုဘန်ကထုတ်ပြန်တဲ့ငွေကြေးပေါင်းစည်းနှုန်းတွေကတော့ American Dollar ကိုမြန်မာကျပ်ငွေ1,295 ကျပ် Euro ကျပ် Euro ကိုမြန်မာကျပ်ငွေ1,392 ကျပ် Singapore Dollar ကိုမြန်မာကျပ်ငွေ915ကျပ်တရုတ်တရွန်ကိုမြန်မာကျပ်ငွေ189ကျပ်အိန္ဒိယကျပ်ရူပီကိုမြန်မာကျပ်ငွေ19ကျပ်မလေးရှားကျပ်ရင်းကစ်ကိုမြန်မာကျပ်ငွေ304.6ကျပ်နဲ့ Thai Baht ကိုမြန်မာကျပ်ငွေ36.2ကျပ်ပေါင်းစည်းနှုန်းတည်တည်ရှိနေရဖြစ်ပါတယ်နိုင်ငံတကာငွေလွှဲစည်းနှုန်းအပြောင်းအလဲမှာအမေရိကန်ဒေါ်လာဟာပြီးခဲ့တဲ့အောက်တိုဘာလ16ရက်နေ့ကမြန်မာကျပ်ငွေ1,259ကျပ်သာပေါင်းစည်းရှိခဲ့ရတာကနေဒီကနေ့မှဆိုရင်တော့1,295ကျပ်အထိမြင့်တက်လာတာဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့ဒီကနေ့အတွက်ရွှေစည်းနှုန်းအခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ဒီကနေ့နေ့လယ်3နာရီမြန်မာရွှေစည်းကွက်မှာ16ပဲရီတစ်စက်သားအယောင်စည်းကတော့မြန်မာကျပ်ငွေ 836,200 ကျပ်နဲ့အဝယ်ဈေးကတော့ 836,400 ကျပ်ဈေးဖြစ်ခဲ့ပါတယ်။ကမ္ဘာရွှေစည်းနှုန်းမှာဆိုရင်တော့တစ်ထွိုင်အောင်စကို American Dollar 1,263 ဒေါ်လာပေါင်းစည်းရှိနေပါတယ်။အခုဖော်ပြခဲ့တဲ့ရွှေစည်းနှုန်းတွေကတော့ညနေ3:00ထိနောက်ဆုံးရရှိထားတဲ့ဈေးနှုန်းတွေဖြစ်ပြီးတော့အချိန်နဲ့တပြေးညီပြောင်းလဲနိုင်ပါတယ်။ရွှေစည်းနှုန်းတွေကတော့မနေ့ကညနေပိုင်းအထိ 83,000 ကျော်အထိဈေးတက်လာခဲ့ပေမယ့်ဒီကနေ့နေ့လယ်ပိုင်းမှာတော့ 83,650 ကနေ 86,600 ကျပ်ဝန်းကျင်နဲ့ရွှေစည်းနှုန်းတည်ငြိမ်နေပါတယ်ရှင်။ရန်ကုန်မြို့က73စီဈေးနှုန်းအခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့ဒီဇယ်တလီတာကို610ကနေ635ကျပ်ဝင်ခြင်းပရီမီယံဒီဇယ်တလီတာကို630ကနေ650ကျပ်ဝင်ခြင်းအော်ဒိန်92တလီတာကို620ကနေ640ကျပ်ဝင်ခြင်းအော်ဒိန်95တလီတာကို660ကနေ690ကျပ်ဝင်ခြင်းတည်တည်ပေါင်းစည်းနှုန်းတွေရှိနေရပါဒီကနေ့73စီအမျိုးအစားလိုက်မြန်မာကျပ်ငွေ10ကျပ်ပတ်ဝန်းကျင်ခန့်စီအသီးသီးဈေးမြင့်တက်လာတာကိုတွေ့ရပါတယ်ရှင်ဒီကနေ့အတွက်စံစည်းနှုန်းအခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့အင်မတာစံကြမ်းတစ်အိတ်ကိုအရည်သွေးပေါ်မူတည်ပြီး19,000ကနေ18,500ကျပ်ပတ်ဝန်းကျင်ရှိပြီးစံကြောပေါ်ဆန်းဝတ်တစ်အိတ်ကိုလည်းအရည်သွေးပေါ်မူတည်ပြီးတော့3,000ကနေ3,400ကျပ်ထိရှိရလို့မြန်မာနိုင်ငံစံစဘာကုန်စည်တိုင်းဝါဒန်းကနေသိရှိရပါတယ်ရှင်ဆက်လက်ပြီးဒီကနေ့အတွက်ရန်ကုန်စတော့အိတ်ချိန်နောက်ဆုံးဈေးကွက်အခြေအနေတွေကိုတင်ဆက်ပေးရမယ်ဆိုရင်တော့First Myanmar Investment Company Limited ကအစုရှယ်ယာတစုကို19,000ကျပ်နဲ့ဈေးဖွင့်ခဲ့ပြီး19,000ကျပ်နဲ့ဈေးပိတ်ခဲ့ပါတယ်။မြန်မာသီလဝအစည်းအဝေး Holding Public Limited ကတော့အစုရှယ်ယာတစုကို4,900ကျပ်နဲ့ဈေးဖွင့်ထားပြီး4,900ကျပ်နဲ့ဈေးပိတ်ခဲ့တာပါ။မြန်မာ Citizen Bank Limited ကတော့အစုရှယ်ယာတစုကို9,500ကျပ်နဲ့ဈေးဖွင့်ထားပြီး9,500ကျပ်နဲ့ပဲဈေးပိတ်ခဲ့ပါတယ်ရှင်။MCN သတင်းဌာနရဲ့ Today's Business အစီအစဉ်ကိုကြည့်ရှုလို့ခြင်းနဲ့ဆိုရင်တော့ www.mcntv.biz မှာဖြစ်စေ Facebook လူမှုကွန်ရက်စာမျက်နှာပေါ်မှာဆိုရင်တော့ MCN TV News အမီနာဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပါတယ် MCN သတင်းဌာနရဲ့ရုပ်သံအစီအစဉ်တွေမှာကြော်ညာထည့်သွင်းလို့ခြင်းနဲ့ဆိုရင်တော့ဖုန်းနံပါတ် 3936398639 ကိုဖြစ်စေ email လိပ်စာကတော့ newsroom.mcn@gmail.com ကိုဖြစ်စေဆက်သွင်းနိုင်ပါတယ် MCN သတင်းဌာနရဲ့ Today's Business အစီအစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အထူးကျေးဇူးတင်ရှိပါတယ်ကျမရှိဝေမှုပါရှင်